Hi, alam saya mengelabak kami. Cenaru ku nyabai mabo no. Boleh ni muzik, lain lain tuar eh. Semua itu dah angjang piasa le. Kau sendiri pada tering kau ni cenaru nasi yang cepai no. Ira tu barik pada hari tercelah tu immigration lo cila no. Hello, nasi dah kena. Mereka jual jual ni cile. Saya muzik ni di sana. Semua itu dah angjang piasa. Nasi jangan kita mah di juli yo. Di lebih pun agak lo. Tengah mibir la le kama. Tapi semua cile tapi semua. Alun semua biro kena. Tahun ujian lo ame, minum sunsan ni mah, minum tanya ni ada, ambuya ambil me sahaja puno. Di lu pun ada mune, awci tapi sedari bu, tekanan, sedih bis, tet, dikan video anak si sini bu kagui bibu, nuzo de, lisan le piara tanzaga, segabun kubo. Tapi jenar lu kuli, nasi nuri tu ni mah, bawang video, kuni, senway ni de. Itu pada dah dia orang ni ajar lah. Tapi people ni YouTube lah ini, layar ni tu, jono, kurai mili mah, premium mili nak, jono tu on way ni, tujuh mili, sekian day, ni mili, ini day mo, on way ni, kubi tu kubi, kau ni mili mah lah jadi, tiap hari. Kau deh? Jika ni jauh pun soalnya, tanpa lisan, jono tu, apa lisan sura? Anak, oh ini nuala, dia mah biasa ini jam berapa ni? Kita lah jadi kaum jadi Mexican ni bo. Kalau rakai, anak di pih, rakai dah doa ni video. Tapi kalau tu sesiapa ni dah, ah, tu soalnya, tanpa lesen nara, cikar ni bila jauh ni, lalu kalau di India, nasi ni jasa, dia dah wangi tu kalau, ada ni soalnya, tapi kalau yang si video. Pasal jangan lepasi, nazar Yesus le, lepasi tu, bibu gua ni tapi ini jangan suruh jauh ni, dari ha, semua tu ni ye, orang jauh piala, tadi ni lah cipta. Nazar bulu, semua sunsan ni lo, bukan yang alung mu, tu ye kau yang alung mu, jadi tu kau biasa pergi jauh ni, hilu tu ye kau ni, ni biar mah, tak kau mana oh. Kalau building sekarang ini tiada ini sendiri di bawah lah, ah, dia kau ni tak kait lusik, biasa semua lusik, ada kulit ni lah kau buat. Nak kau kani bangku kunci bila, pintu lulu ye, tukar, api kunci bangku mu, dari silo dalih, semuanya dia kau ni, terus tak kau, jangan bila kau kena, jangan bila angguk lagi, jaya ubi ni tak cepat. Ada orang tu sunai suruh ni ama. Aloha, usaha si dia sunai dua sah. Ada ni karena aku sunai, sunbo jin ni kita kau guna dua tak. Di luni ni baik, jenaru ye, tuan ye jiha, khusyin, tuan ni jokala tuan. Dengan dia gagap, doa, ke piace tuan ni layar ni ti, tu dia lagi lah piade. Tuan ye usaha piade, bukan ni ni suaya, nengenya ini wujud tanah, nengenya ini wujud ini. Australia lo nengen jauh ni sini tu so naik sura, pungi dia hal ni, tolong ye, kami mu tiba di kubu website. So, jono ku dia bay, kiri dua balik, kiri ni sendal, bibin tak boleh ni dua ni, abis segala biar ni, itu kuni lu, sani jono lu ni, tapi kalau ni, sorry, excuse me, tapi kalau ni terus dua luar ni ni, jika ni helmet dia buat jono pambu pun yang sahaja, tapi kalau ni sahaja yang ni sahaja, tapi kalau ni sesiapa itu kiri dia punya itu kuni ni. Tapi kalau ni sesiapa kiri itu tinggi ni siapa mahu itu topan biri. Tapi ni ada macam jono tolan di tong, kongju sah kena di sahaja ni balik. Kalau ni semua kongwe ya, warna kongwe ada pilih pilih ni tu tinggi aja lo, semua tu sudah sebelum muncul tu nak siapa. Budaya bandar ini telah ada dua balik ni. Dada, pasi jangan dada dage. Aku dia ke, kui ya siha, cahdo tu taka. Ya si dia ni sejat hari. Baca jisih, yudmi dia ni, papi ni sura jamu. Nada ka, rul ini. Pasi jangan lepas ini sejari. Si dia tu kore, bidu lulu ko, yang juga. Takwa, takai ni jala. Ni ni cibi ya, ni ni tong ni cuci ni, mungkin aku nak tahu. Tapi yang lo, lene kengkuan ni dek, nak tengah cengke dek niari ha, lepia, papiya biru, yang ni dia, junu ni jari sura, di sini, jono orang payah balik.
သူတို့တွေကမယားတွေရသူလင်ကိုမယားကိုမယားသူလင်ဟောပြားစွာနဲ့ဖက်စစ်ကြမ်းဖက်စစ်သားတွေဘက်ကလှည့်စားနေကြတဲ့အချိန်မှာကျွန်တော်တို့ဒေါ်လာရေးဒေတာကပြည်သူတွေကြားမှာဖြစ်ပေါ်နေတဲ့လက်တလောကူရိကြုံရတဲ့ဝန်းနေစရာလှည့်စားနေရတဲ့အကြောင်းအရာတွေပြပြချင်တာပါဖက်စစ်ကြမ်းဖက်တပ်တွေဘက်ကတော့သူတို့မယားကိုမယားလှည့်ပြီးတော့ကာမခံစားနေကြတဲ့အချိန်မှာကျွန်တော်တက်ပြက်တယ်နော်ဒီကဲရတဲ့ဘက်ထဲကမြေပြင်မြို့သိမ်းစစ်စင်ရေးဆင်နွှဲနေတဲ့အဆုံးဆုံးစစ်စခန်းတစ်ခုကျွန်တော်ရောက်ခဲ့သူတို့ရဲ့ campaign တစ်ခုအတွက်ကိုတရားလေးလိုင်းအဘိဓကပြောကြရင်ပွားခဲ့ကြတယ်သူတို့ရဲ့စီးအချီနေတက်ရိုက်ခိုက်ဆွမ်းရည်စစ်တီ PDF တပ်ဖွဲ့ဝင်ရဲဘော်လေးတွေရဲ့စိတ်ခွန်အားဘာလို့ကျွန်တော်မင်းနဲ့လေးလိုင်းရင်စူးစမ်းမှုလုပ်ကြည့်တယ်ကြောင်းရတစ်ခုကိုထူးဆန်းအောင်ဖွယ်ရတွေ့ရပါအဲ့ဒါတော့သူတို့ PDF တပ်ဖွဲ့လေးတွေကင်းစောက်တဲ့အခါမှာကင်းချင်းရင်ဘယ်လိုပုံစံချင်းကြတယ်ကျွန်တော်လည်းတသဟောင်းတယောက်နေနဲ့မေးကြည့်တော့ဘယ်လိုပုံစံချင်းလဲပေါ့ကင်းချင်းတဲ့အခါပြောရင်ပြောရင်သူတို့ကင်းချင်းကြတဲ့စီရင်ပြောရင်လည်းကျွန်တော်နားထဲမှာမယုံနိုင်တော့တဲ့အကြောင်းအရာတစ်ခုပါပါလာအဲ့ဒါကဘာလဲဆိုတော့ကင်းချင်းတဲ့အခါမှာတနတ်လည်းပေးရတယ် equipment လည်းပေးရတယ်နောက်ကင်းဆောင်မယ်လို့ပေါ့ဘာလို့ဆိုသူကိုယ်ပိုင်တနတ်သူကိုယ်ပိုင် equipment မရှိဒီစီကျွန်တော်လက်ခံသေးတယ်တနတ်လည်းပေးရတယ် equipment လည်းပေးရတယ်နောက်ပါအုတ်ထုတ်လေးပြရတယ်။ဟောကျွန်တော်နည်းနည်းစဉ်းစားလိုက်။ဩသူဆောင်းမဲ့အုတ်ထုတ်လေးပြရတယ်။ပြီးတော့ဆက်ပြောတဲ့စကားကျွန်တော်ဉာဏ်ဝင်နေပါဗာလေးဆိုတော့စီးတဲ့ဖက်နှက်ပါ။နောက်ကင်းသမားကိုချီးပြ။ဘလုံးလောက်နော်ဘလုံးလောက်ဆိုဖက်နှက်မရှိ။ကင်းဆောင်အောင်မရှိတဲ့မှာအချိန်မြင့်ဖက်စစ်ချမ်းပဲတက်ကတိုက်လာတဲ့ခါမှာချက်ချင်းပြန်လေခုခံပြစ်ခတ်နိုင်မှုစဉ်းသိရှိရမယ်။ဒလိန်တပ်ဖွဲ့ဝင်စစ်တီလေးရဲ့အချင်းကင်းတကင်းနဲ့နောက်ကင်းသားတောင်းကြတဲ့လူနဲ့ချင်းနဲ့ချင်းမှာတနက်လည်းပြီးရေဤကိမလည်းပြီးတယ်အုတ်ထုတ်လည်းချင်းရဖနှက်ပါချုပ်ပြီးတော့နောက်လူတွေစီးရတယ်။ဩခုမျိုးတော်လိုင်းရေဒီမိုကရေစီနဲ့ဖက်ဒရယ်နိုင်ငံတော်တည်ဆောက်ရေးအတွက်ကိုအသက်စည်ပြီးဆက်နေတဲ့လူငယ်လေးစစ်စစ်လေးတွေရဲ့ဒေါ်လာရေဘလို့မှကျွန်တော်တို့ကြေကွက်ဝမ်းနဲ့ပဲကောင်းတယ်မပြည့်မစုံတဲ့ဂျားတွေကနေရောက်အောင်တိုက်ပြီးတော့ပြောင်းနေတယောက်ကင်းချင်းတဲ့ခါမှာဒီလိုဖနှက်ကြီးလဲချင်းပြီးတော့သူတိုက်ပွဲဝင်နေရတယ်။ဩကျွန်တော်အဲ့ဒါကိုကြည့်ပြီးအထူးစိတ်မကောင်းဝမ်းနေဖြစ်ရတယ်သူတို့တဲ့ထောက်ပံ့ကူညီပေးဖို့ပုံမှုစူးစမ်းတော့ဆက်ပြောချင်တာကခြေတန်းကစစ်တီဒီဖနှက်ချင်းရတယ်ဆိုရဲအကြောင်းအရာဒီကောင်လုံးကျွန်တော်အံ့ဩခဲ့ရတယ်ကျွန်တော်ဟာပြီးခဲ့တဲ့တရက်ကျော်ကရှမ်းပို့နိုင်သာအများစုနေထိုင်တဲ့ရွာကြီးတွေရောကျွန်တော်ရောက်ခဲ့ပါရှမ်းနေနဲ့ပို့ရနေကြတော့ဒီတော့ကြွားဆံမရရတင်းဖိတ်ခေါ်ပြောကာလမကျွန်တော်ဟိုလာခေါ်ပြောသူတို့ရဲ့အကြောင်းအခြေအနေလေးကိုခေါ်ပြောပြတယ်ပေါ့သူတို့တင်နေကြနေရတဲ့နေသားလေးအဲ့ဒါကျွန်တော်လည်းနားထောင်အောင်ပြီးတော့သူတို့လိုအပ်ချက်လေးလေးတက်လက်နဲ့ကူညီပေးဖို့ကျွန်တော်ကြိုးစားရင်သူတို့ရဲ့လက်တွေ့ဘဝကိုလေ့လာကြည့်တယ်တော့ဘူမူဝမ်းနဲ့ဝယ်ကောင်းတဲ့အခြေအနေကိုထပ်တွေ့ရပါတယ်သူတို့ရဲ့မူရင်းအကြောင်းကြီးကတော့ဘုံကျဲခံရဖြစ်စီခံရအဲ၃နှစ်လောက်ပြစ်ထားခံတဲ့တကြောင်လို့ပျက်စီးသွားပြီမရှိတော့အဲ့ဒါသူတို့ကဘာလဲဆိုတော့အင်ဂျိုအင်ဂျာတွေဘုံတန်ကင်းလနေတဲ့နေရာမျိုးအဆောက်အုံကျောင်းကောင်နေမှာကျောင်းသားလေးတွေဖွဲ့ပြီးတော့အတန်းပေါင်း6တန်းပထမတန်းကနေစတမ9တန်းထိပေါ့6တန်းသူတို့တင်ပေးနေကြဆက်စမတင်ပေးနေရဝမ်းနေပွဲကောင်းတာဘာဖြစ်လဲဆိုတော့ကိုစောစောကခြေတန်းကင်းစကန်းကရဲဘော်လေးကင်းချင်းတဲ့ကဖနှက်လဲပြရတယ်ဆိုတော့အန်အောခဲ့ရတယ်ကျွန်တော်ကအဲ့ဒီစာတင်ကန်း6ခန်းမှာစာတင်နေတဲ့ဆီယာမကြီးရဲ့လက်တော်ဖြစ်စဉ်ကိုမြင်တော့ဖူးကြေကွဲဝန်းနေသွားတယ်။ဘာလဲဆိုတော့ဒီစာတင်ကန်း6ခန်းကလေးမြောင်များစွာတရားကျော်တင်နေတဲ့ဆီယာဆီယာမကြီးကစာတင်ပြကြရဝိုက်ဖို့ကနှစ်ခုပဲရှိ။အဲ့နှစ်ခုတော့မှတော်တော်ဆုပ်ပြတ်သက်ကွဲကြည့်နေတဲ့ဂျာရောက်အောင်ရေးပြီးတင်။အဲ့နှစ်ခုမှတရန်ကရေးကျမစာတင်ပြီးကျောင်းသားတွေကူပြီးသွားတယ် white book ကိုတခြားနေရာယူနောက်တန်းကဆက်ရေးတယ်နောက်တန်းကကူ white book ကိုဒီ6တန်းကလှည့်ပြီးတော့သင်နေရကဲကျွန်တော်တို့မြမကြီးရဲ့လက်ရှိအခြေအနေဒါကျွန်တော်တို့ကြေကွဲအောင်ဇက်နာအောင်ပြောနေတာပို့ပါစစ်ဖြစ်နေတဲ့ဂျားတွေကနေပြီးတော့ကျွန်တော်တို့ရဲ့ online ကျောင်းသားတွေက block payment ဆင်းရဲဆိုတာနဲ့လဲလေလဲစာဖို့ခေါင်းနဲ့ပါလဲပြီးတော့ကင်းဆောင်နေတဲ့ဆိုတဲ့ပေးဆက်ဆုံးလုပ်မှုတွေအကြောင်းဒီစစ်ဆောင်ကလေးငယ်တွေကိုတင်ယိုးသစ်အမျိုးကြီးမြို့သားညီညွတ်ဆွေးရတင်ယိုးသစ်တင်ယိုးစာအုပ်တွေကိုတင်ယိုးညွန်းနဲ့အပြည့်စုံမရှိပါပဲလက်ကနေရအောင်လို့ကလေးလေးတွေကိုပညာရေးဆက်ပြတ်မသွားအောင်နောက်ထပ်ပြည်တော်စုနိုင်ငံတော်သစ်ကိုဆက်လက်ပခုံးမြောင်းတာဝန်ထမ်းဆောင်ကြမယ်သူတွေရဲ့အုံနောက်တွေကိုဝင်ပြိုးမှုရပ်တန့်မသွားအောင်ဒ
ကျိုးဆရာမဆိုရင်ဂတိကဆရာမကြီးတဲ့ဂတိကအစင့်တီလက်ထောက်ဂတိကအစင့်တီထမ်းဆောင်ခဲ့တဲ့ဆရာမကြီးဟာငါမစိမ့်ငါရောက်ပြီးတော့ပညာသင်ကြားဖို့ကြိုးစားနေတယ်။ကျိုးဆရာမတွေလာတာဝင်မရှိဘူး။မရှိတဲ့ကြားတဲ့ကလေးတွေပညာရေးကိုသူတို့မှသင်မပေးရင်ဒီကလေးတွေအနာဂတ်အမြဲတမ်းရင်လေးပွဲရဖြစ်တယ်ဆိုတဲ့အကြောင်းအရာကဖြစ်စည်းလို့တော့သူတို့ဝင်ဝင်မရှိပါပဲလည်းနဲ့ကလေးတွေကိုရအောင်ပညာသင်ပေး။ပညာသင်ပေးတဲ့ခါမှာဘလောက်ဒီချက်တဲတဲ့ဒါစီကြမ်းပဲတည်းဘလောက်ဒီလည်းရက်စက်လဲဆိုရင်အခုကျွန်တော်တို့ granny ကိုဝင်လာတဲ့လမ်းကြောင်းတွေမှာပုံစံစစ်စစ်မအရင်ပြင်ချက် A4 စာရွက်ထုတ်မလို့ချဖန်သိဝိုက်ဖို့မသိနဲ့ဖန်သိတီယိုညိုနဲ့မသိနဲ့ဖန်သိအကုန်လုံးဖန်သိနေတဲ့ဂျားတွေကနေပြီးတော့ရောက်အောင်ကလေးတွေကိုပညာသင်ပေးဒါနဲ့ပဲကျွန်တော်ကလုပ်ပြီးဆရာမတို့ရော့ဝိုက်ဖို့လေးချက်ကျွန်တော်မှဆင်းသက်ပါလာတာဟုတ်အစ်တတ်ပြီးတယ်ဆရာဆရာမမင်းရောက်တယ်ကျွန်တော်တက်ဆွမ်းတဲ့ပြည်သူ့အကူအညီတယောက်ချက်၅တော့ဘယ်ရောက်ဆင်မဒါဆင်မတွေဆရာတယောက်ကပြောပါတယ်မဟုတ်လို့မတုံ့လို့မနဲ့ဆရာဒါဆရာဆင်မတို့ရဲ့မြင့်မြတ်သောပေးဆက်ဆွံ့လွတ်မှုတော့ဆရာဆင်မတို့မဖြစ်မနေလိုအပ်မယ်ဤဘူချောင်းကျွန်တော်တို့ပြည်သူမြတ်တာနဲ့အကူအညီဖြည့်သိပေးတယ်လို့သဘောပိုက်ပါကျွန်တော်ပြီးရဆိုတော့ဆွံ့ဝန်သူတွေစုစည်းပြီးတော့တိုက်ပွဲဝင်နေတာမို့လို့ကျွန်တော်ပြည်သူခုခံတွန်းလှန်စစ်ဖက်ကသိမ့်ဒီမူချအောင်မြင်ပဲဆိုတဲ့အကြောင်းဆွန့်လွတ်သူတွေရဲ့မျက်မြင်ကိုတွေ့ကြုံရတဲ့အကြောင်းအရာတွေကနေသုံးသပ်ပြီးပြောပြတာဖြစ်တယ်။နောက်ဖက်စစ်ဂျမ်ဘက်တက်တွေဘက်ကတော့စိုင်းဖို့ကြီးဟီးနေအောင်ဘလော့ပဲထားထားဒါဂုံတိတ်ခါတွေလည်းပြည်သူကခြေဖြစ်တဲ့အကြောင်းဂုံတိတ်ခါလည်းကင်းမဲ့သွားပြီ။ဟုတ်တယ်။တရားတော်စစ်ကိုဆင်နွှဲနေတာမဟုတ်ဘဲနဲ့ပြည်သူကိုဆင်နွှဲနေတဲ့ပြည်သူကိုရံပြုတ်မှုတိုက်ခိုက်တက်ပြတ်နေတစ္ဆာဘောတို့ရဲ့လုပ်ရဖြစ်တဲ့အကြောင်းတစ္ဆာဘောတို့တွားလာတဲ့အချိန်ကြာဆုံးမှလည်းမဟုတ်ချမတွေ့ဖြစ်သွားပြီ။တော့ဖက်စစ်ဂျမ်ဖက်တက်တွေဘလောက်ပဲသူ့နောက်ကမိတ်ဆာနိုင်ငံတစုဖြစ်တဲ့ရုရှားဘယ်လာရုစ်အီရန်စတဲ့မိတ်ဆာသို့မဟုတ်မယင်ကြီးသောကမ္ဘာနိုင်ငံတို့ရဲ့ထောက်ပံ့မှုနဲ့သက်ဆိုးရှည်အောင်ဖက်စစ်ဂျမ်ဖက်မင်းအောင်လှိုင်အုပ်စုကဘလူနီးနဲ့ပဲဆက်ကြိုးစားပေးစီကျွန်တော်တို့ပြည်သူတွေကျွန်တော်တို့တိုင်းရင်းသားတွေကျွန်တော်တို့တော်လှန်ရေးသူရဲကောင်းတွေဖက်ကအခုလိုရေးပြင်းမှာစွန့်စားစွန့်လွတ်မှုပေးဆက်မှုအပြည့်နဲ့လောင်လောင်တော့တာပြည်တော်စုနိုင်ငံတော်မှာဆက်နေကြံခဲ့မဲ့လူသားများလွတ်လပ်ငြိမ်းချမ်းတာယာဝါပြောတဲ့ဘဝရရှိစေဖို့ဆွံ့လွတ်ကြိုးပမ်းနေကြတဲ့တွေ့တော့ဂျင်းနေမို့ချာကျွန်တော်ဘက်ကအောင်မြင်မှာဖြစ်တယ်ဆိုတဲ့အကြောင်းဒီကနေ့ပြည်သူကိုစိတ်ခွန်အားဖြင့်ပြီးရင်ဒေါ်လာညာချမ်းနှုတ်ဆက်ပါတယ်ဒီကနေ့ကျွန်တော်တို့လည်းထူးထူးခြားခြားဂူယူစရာလည်းဖြစ်ပါတယ်အမေရိကန်နိုင်ငံကရွှေဘုံမွင့်စရာတော်နဲ့တပြည့်တကာမှလွေနောက်တစ်ခါbreaking နိုင်ငံကပဲအခုຫນွေဦးတော်လိုင်းကြီးထီပေါက်ခဲ့တဲ့ Greeny တိုင်းရင်သူမြို့သမီးเนาะကျွန်တော်ဒီနေ့ချက်သိန်းတရားပေးဖို့လူတန်းလာတဲ့အမအလူရှင်ထူးဆန်းတဲ့ဘုံတော့အများကြီးကျွန်တော်ရှိကိုကူညီပံ့ပိုးပေးလာတဲ့ကြောင့်လည်းကျွန်တော်မြေပြင်မှာအများကြီးအလွတ်လွတ်နေတာအဲ့တော့ပြည်သူတွေနိုင်ငံတကာရောက်ပြည်သူတွေကလည်းမိမိရဲ့ချွေးနှဲစာတွေမိမိတို့တပည့်တွေကတက္ကသိုလ်တက္ကမတွေနဲ့ပေါင်းဆက်စုစည်းရဲ့လူတန်းမှုတွေเนาะအစုအဖွဲ့အမျိုးမျိုးနဲ့အခုဆိုတဖြည်းဖြည်းကနေဒါနော်ဩစတြေးလျကျွန်တော်နဲ့ချိတ်ဆက်လူတန်းလာတာတွေရှိတယ်ဩစတြေးလျမှာဆိုကျွန်တော်ဘန်အကောင့်တော်ဖွင့်ပေးဖို့ဖွင့်ပြီးပြီစီစဉ်နေတယ်ဆက်လက်ပြီးတော့အချိန်မြင့်ပြီးလူဦးတော်လိုင်းမှာကျွန်တော်စီရေးနိုင်ငံရေးဦးပေါင်းတဲ့အရွေတွေနဲ့ဆက်လက်ပေါင်းထမ်းဆောင်သွားမယ်ဆိုတဲ့အကြောင်းလေးဒေါ်လာညာချန်းနှုတ်ခွန်းဆက်အစီအစဉ်ဖြစ်တင်ပြလိုက်ပါတယ်ကျွန်တော်ပြည်တော်စုသားအားလုံးဖက်စစ်ချမ်းဖက်အာနာရှင်စနစ်ရဲ့ရက်ဆက်ကြမ်းကြုတ်မှုချင်းနေဇိုးတွေကနေအမြန်ဆုံးလွန်မြောက်ပြီးအင်းငင်းပါရတဲ့လူပွားတွေကိုပြန်လည်ရရှိကတိတိအသက်ကပါဝင်ထမ်းဆောင်ကြေပြွန်ခဲ့တဲ့မြင့်မြတ်သောပိဿတ်ဆွလုံမှုတွေကြောင့်ကောင်းသောကျိုးတရားကျေးဇူးတွေရရှိကြပါစေ။ဒီလိုကြောင့်ပဲလူတို့လည်းအပါဝင်ဖက်စစ်ကျမ်းဖက်အာဏာရှင်စနစ်ချေမိုးရေးမှာအခုချိန်ထိမပါဝင်နိုင်သေးပဲပါဝင်ဖို့တတ်တိမဆုံးဖြတ်နိုင်သေးပဲသို့မဟုတ်ပါဝင်ရခေါင်းမှန်းမသိသေးပဲနဲ့တကိုယ်ရေးကိုဖို့သာကြည့်ပြီးအသက်ရှင်ဖို့ကြိုးစားနေတဲ့လူရန်သားများအားလုံးကိုလည်းပဲမြစ်တာပို့ပါတယ်လူစိတ်လူအတွေးခေါ်လူအုံနောက်နဲ့နောက်လာနောက်သားတွေအပေါ်မှာတာဝန်ကြည်လိုတဲ့နိုင်ငံသားနှလုံးသားတွေမွေးဖွားလာပါစေဟုတ်ကဲ့ဒါကတော့ဘွေးနေမျိုးစဉ်ပြောသွားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะတကယ်ပဲခွန်အားပေးသွားတဲ့အရာတွေရမ်းမကောင်းပါဘူးเนาะဟုတ်ကဲ့အဆအဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ